ကဗာဦးချန်းအခန်းကြီး26ထဲမှာဣဇက်နဲ့သူ့လူတွေဟာရည်ရင်းတွေတူဖော်ပြီးမှလူရက်ခံရတာကိုတွေ့ရပါတယ်။အငယ်20မှာဂီရာအမျိုးသားနွားကြောင်သားတို့ကလည်းဤရည်ဒီငါတို့ရည်ဖြစ်၏ဟုဣဇက်ဤနွားကြောင်သားတို့နှင့်လူရက်ပြောဆိုကြ၏ထို့သို့အချင်းချင်းလူရဲကြသောကြောင့်ထိုရေတွင်ကိုဧသက်အမည်ဖြင့်မှဲ့လေ၏။ဣဇက်ရဲ့တပည့်တွေကရေတွင်တူးကြတယ်။ရေရတယ်။ဒီချိန်မှာဖိလစ်စတိန်လူမျိုးတွေကရောက်လာတယ်။သူတို့အထက်ကဂေရာအမျိုးသားနွားကြောင်သားလို့ဂေရာအမျိုးစုလို့တွေ့ရတယ်။သူတို့ကလာလူတယ်။ဒီအရာငါတို့ရေတွင်လို့ပြောတယ်။ဒါကိုဧသက်ဧသက်အမည်ဖြင့်မှဲ့လေ၏။SX ဆိုတဲ့အဓိပ္ပာယ်က strikes ရန်ဖြစ်ခြင်းပါပဲအဲ့ဒီရေတွင်းကိုလည်းလာရောက်လူယူရန်ဖြစ်တဲ့အခါပေးလိုက်ရတယ်အငယ်27မှာနောက်တစ်ဖန်အခြားသောရေတွင်းကိုတူးပြန်ကြ၏ထိုရေတွင်းကိုလည်းတဖန်လူကြသောကြောင့်တိတနာအမည်ဖြင့်မှဲ့လေ၏ဒီရေတွင်းကတော့စိတနာလို့ခေါ်ပြီးတော့အဓိပ္ပာယ်ကတော့ hatred ရန်လိုမုန်းတီးခြင်းဒုတိယရည်ရင်းကိုလည်းသူတို့ပေးလိုက်ရပေးလိုက်ရတဲ့အခါကျတော့နောက်ထပ်တတိယရည်ရင်းကိုတူးတဲ့အခါမှာအငယ်22မှာထိုရည်ရင်းကိုအဘယ်သူမျှမလူရက်တော့ကြောင့်ငါတို့နေစရာအခွင့်ကိုယခုထာဝရဘုရားပေးတော်မူပြီဖြစ်၍ဤပြည်၌ငါတို့သည်စီးပွားများကြလိမ့်မည်ဟုဆိုလျက်ထိုရည်ရင်းကိုယဟောဘုတ်အမည်ဖြင့်မှဲ့တည်းယဟောဘုတ်ဆိုတဲ့နာမည်အဓိပ္ပာယ်ကတော့ roomအခန်းနေစရာဆိုတဲ့သဘောဖြစ်ပါတယ်။ဒါကြောင့်တတ္တိယမြောက်ရည်တွင်းမှာတော့သူတို့သုံးခွင့်ရ။ဒီနေရာမှာကျွန်တော်တို့သတိထားတင်တာကတော့ဖိလိတိလူဂေရာနွားကြောင်သားတွေဟာသူများလုတ်ပြီးသားအလုတ်ကိုလူယူကြတာပါပဲ။သူတို့ကသူများအလုတ်လုတ်တဲ့အချိန်မှာဘာမှမလုပ်ဘူး။သူများအလုတ်လုတ်လို့အောင်မြင်ပြီးဆိုမှအဲ့ဒီအတီးအဖွင့်ကိုသူတို့ကအလကားအချောင်လူကျင်တာဖြစ်ပါလေလူတချို့ဟာဘာမှမလုပ်ဖဲနဲ့သူတစ်ပါးရဲ့စီးပွားရေးကိုလူယူကျင်နေလူတချို့ဟာဘာမှမလုပ်ဖဲနဲ့သူတစ်ပါးရဲ့ယာဒူးနေရာကိုလူယူကျင်နေလူတချို့ဟာဘာမှမလုပ်ဖဲနဲ့သူများရဲ့အောင်မြင်မှုတွေကိုအညွတ်ခူးစားကျင်ကြတယ်ဆိုတော့ဒါတွေဟာကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာတွေ့ရတတ်တယ်ဣဇက်ကြုံတွေ့ခဲ့တယ်လို့ကျွန်တော်တို့လည်းတွေ့ရတတ်ပါတယ်ချူးကြတဲ့အချက်ကတော့ဒီလိုလူယူတဲ့သူတွေဟာဘာမှမလုပ်ဖဲနဲ့အကွက်ချောင်းနေတဲ့သူတွေဖြစ်ပါတယ်ဒီလိုမျိုးဟာလူတစ်ယောက်ချင်းမှလည်းရှိတတ်တယ်မြို့နယ်တစ်နယ်မှလည်းရှိတတ်တယ်လူမျိုးတစ်မျိုးအနေနဲ့လည်းရှိတတ်တယ်ဆိုတာကျွန်တော်တို့သတိထားစရာကောင်းပါတယ်ဣဇက်နဲ့သူ့ရဲ့လူတွေကတော့ဘုရားသခင်ကောင်းကြီးကိုခံစားရတယ်ဘုရားသခင်ကောင်းကြီးကိုခံစားရတာကသူ့အဖအာဗြဟံဟာဘုရားသခင်ရဲ့စကားကိုနားထောင်နေဘုရားသခင်ရဲ့ပြည့်ညတ်တော်ကိုလိုက်လျှောက်တဲ့အတွက်ဖြစ်တယ်လို့ကျမ်းစာမှာတွေ့ရပါတယ်နောက်တစ်ချက်ကဣဇက်နဲ့သူ့ရဲ့ငယ်သားတွေဟာအလုတ်လေကြိုးစားတဲ့လူတွေဖြစ်တယ်အထက်ခဲတွေအမျိုးမျိုးကြားကရည်ရင်းတွေလူယူခံရတဲ့ကြားကတရင်ပြီးတရင်ရှာပြီးတော့သူတို့တူးကြတယ်သူတို့အတွက်အရေးကြီးတဲ့ရေကိုရအောင်တူးကြတယ်ဒါကြောင့်အလုတ်လေကြိုးစားလုပ်တဲ့အတွက်သူတို့ဟာကောင်းစားကြတယ်သူတို့ကောင်းစားတာကိုမြင်တဲ့အခါမှာတစ်ဖက်ကဖိလစ်စတိန်တွေဟာဂီယာမျိုးကနေပြီးတော့ဣဇက်ရှိရာကိုရောက်လာတယ်ရောက်လာတဲ့အခါမှာဣဇက်ဟာသူတို့ထက်ပါနေပြီဆိုတာတွေ့တယ်ဒါကြောင့်ငါတို့ဒီတင့်ကိုမထိမခိုက်ကျေးဇူးကိုသာပြု၍ငြိမ်ဝတ်စွာလွတ်လိုက်သည့်ဤသူတင်းဒီငါတို့ကိုအပြစ်မပြုရဟုငါတို့တစ်ဖက်တင့်တစ်ဖက်နှစ်ဖက်သားတို့သည်တစ္ဆာဂရိထား၍မိတ္တဟာယဖွဲ့ကြစို့တင်းဒီထာဝရဘုရားကောင်းကြီးပေးတော်သူဖြစ်ပါ၏ဟုဆိုကြလေသောဣဇက်သည်သူတို့အဖို့စားတောက်ပွဲကိုလုပ်၍အတူစားတောက်ကြ၏အငယ်29နဲ့30ဖြစ်ပါတယ်သူတို့ပြောတဲ့စကားကမမှန်ပါဘူးငါတို့မင်းကိုဘာမှမထီမခိုက်ခဲ့ဘူးနော်လို့ပြောတယ်တကယ်တော့သူတို့ဟာအမြဲတမ်းလူယူခဲ့တဲ့သူတွေဖြစ်တယ်ဒါပေမဲ့လူယူပေမဲ့သူတို့မကောင်းစားဘူးဘုရားသခင်ရဲ့ကောင်းကြီး
le shi de a lou le chu sa de i set tu da li kaung sa la de da ba mai di niya ma i set ga tru ko a nyu ma tha be ne tissa ga di pyu pi lo yan phi ngain ja de ai ni ma be i set ye chun ni ga tu de ye twe bian mi lo pyo ja de di ye twin ko ro a nge 33 ma tho ye twin ko shi ba a mi phin mhet le i tho chaung tho a ya nai ti do myu ko vi ra shi ba hu ye ni dai aung twin li ta di Shiva Sura Bale Sura Nabakum Pipare Pira Shiva Sura Adibega Well of an Old Tisagadi Ne Chain Su Tare Ye Dwin Lu Sulu Bare Payadakin Tisagadi Butare Gongi Zedai Kanzani Yare Chachime Kanzani Yare Sura Adi Mapurene Pira Shiva Well of an Old Sura Tru Name Pilai Javare Tajam Isaia Yiruni Lukanyare Kisagu Ani Cholai De Kama Janaru Bawama Bama Alum Lode Ludicho Shire Bama Machuzare to Shire Tru Haba Lonidale Tachatu Aumi Ati Apuinigu Lu Yujine Yajine Dilu Ludi Shire Suragule Tibulu Dodolebe Diluriga Alok Josa Lode Duri Mahote Achiche Aumi Bu Mapinaibu ဖျားဂရိတော်လဲရှိတယ်ကျွန်တော်တို့ကိုယ်တိုင်လဲအလုပ်ဒီကြိုးစားတဲ့အခါအောင်မြင်မှုအတိအပွင့်တွေကိုဒီနေ့အေးအေးဆေးဆေးခံစားရမှာဖြစ်တယ်